ပုံမြင်ဆန်လန်ဒဏ္ဍာရီအလားယုံမှတန်တရားဖြစ်စရာဇလန်းတပုတ်မဟုတ်ပါဘူးကျွန်တော်တို့ကဘာမြေပြင်ပေါ်မှာတကယ်ဖြစ်ပျက်ခဲ့တဲ့ဖြစ်ပျက်တစ်ခုကိုမြန်မာတန်စင်တည်တည်ချင်းနေရာဖြင့်အခုလိုပေါ်ပြလိုက်ပြရစီပါခင်ဗျာမဟာနိုင်သောရာဇဝင်ကပတ်တခွင်စတင်ထိန်များဆောင်နေရှက်တည်ရင်မရှိမာရီဆိုသောပညာခေချင်းရဲ့ဝိညာဉ်သင်ပေါ်တဲ့ရောက်ဟောင်းမီတောက်ပေါ်ဘုရားသခင်တန်ဒီကိုသင်ဆောင်ချလာရောက်ကြကိုဖွမ်းမြင်လိမ့်မည်သူသူငယ်သည်လောကတလွာအပြစ်တရားမှကယ်မည်သူမို့ယေရှုလိုမိခေါ်တွင်ကောင်းငင်တမန်ဖြာရိတ်စကားလိုလားစွာပဲသူတက်ခံသည်ရင်းစံရင်းမရှိမာရီဆိုသောသူကညာစီလွန်ခဲ့တဲ့အနှစ်ပေါင်း2000ကျော်ကကမ္ဘာပေါ်မှာထူးဆန်းတဲ့မွေးဖွားမှုတစ်ခုဖြစ်တည်ခဲ့ပါတယ်မာရီလို့ခေါ်တဲ့နာဇရက်မြို့သူအပျိုစင်လေးတူဟာယောသတ်ဆိုတဲ့အမျိုးသားနဲ့ထိမ်းညာဆောင်နေချက်တင်ခြင်းမပြုခင်မှာပဲထူးဆန်းတဲ့ပရိသတ်တွေတခုဆွဲတည်ခဲ့ပါလေ။ဒါဟာတန်ရှင်သောဝိညာဉ်တို့ရဲ့တုတ်ထီမှုဖြစ်ပြီး။သင်သည်ပရိသတ်တွေဆွဲတည်၍သားယောက်ျားကိုခွာမြင်လိမ့်မည်။ထိုသားကိုယေရှုမည်ဖြင့်မှဲ့ခေါ်ရမည်။ထိုသားသည်ကြီးမြတ်၍အမြင့်ဆုံးသောဘုရား၏သားတော်ဟုအခေါ်ခံရမည်။သူ၏နိုင်ငံသည်ဆုံးခြင်းမရှိလို့ကောင်းငင်တမန်ကသူမကိုဗျာဒိပြေးခဲ့ပါတယ်လူလာဝမ်းမြောက်စွာနဲ့ကောင်းငင်တမန်ရဲ့ဗျာဒိစကားကိုကြည်ပြူလက်ခံလိုက်သူကတော့မာရီဆိုတဲ့အပျိုစင်ကလေးတူပါပဲခင်ဗျာကိုရင်စွာရှက်လာစေချိန်တွင်တနိုင်ငံလုံးမှတ်ကြုံစီဝင်ယူကြကြည်ဖက်လင်းမြို့သူရောက်သွားလို့ခရင်နေတဲ့ခုဇယရဲ့ပြင်းဝါတဲ့စင်အခွင့်ပေးနေကြစွာမွေးရဖို့ဒီမှာမွေးလာရင်ရှုသခင်ဒီလိုနဲ့မာရီနဲ့ယောသဇနီးမောင်နှံတို့ဟာ၎င်းစင်းပေးသွင်းရဖို့အတွက်ယူဒာပြည်ဘက်လင်မြို့သို့ပြန်ခဲ့ကြပါလေ။ဘက်လင်မြို့မှာတော့၎င်းစီးရင်ပေးသွင်းရတဲ့လူပေါင်းများစွာပြည့်နှက်နေပြီးဧည့်သည်များတဲခွေရာဇယမာတောင်းမှနေစရာမရှိတော့ဘူး။အဲဒီတော့လေဇယနောက်ကမွားထားရာတင်းကုတ်ကလေးထဲမှာပဲသူတို့ဇနီးမောင်နှံတို့ဟာတဲခွေခဲ့ရပါလေ။မာရီရဲ့ကိုယ်မကလည်းနေ့စီလစီနေပြီးဖြစ်လို့အဲ့ဒီညအဲ့ဒီနွားတင်ကုတ်ကလေးထဲမှာပဲသခင်ယေရှုလို့ခေါ်တဲ့အီမာနွေလတားယောက်ျားကလေးကိုနိုင်ကြစွာခွာရင်တန့်စင်ခဲ့ပါတော့လေခင်ဗျာညခါတော်မှငြိမ်းရင်သူတိန်တို့နာနေစဉ်တွင်အရှင်ဘုန်းတော်ထွတ်တောက်လင်းเจ้าယေဟောဝါရှင်ရဲ့ခြင်းမင်းတက်မိဒီအခိုက်တွင်ဒီနေ့ဒါဝိမြို့မှာကယ်တင်ရှင်ခရစ်တော်သခင်ဒီလိုတွေ့ဝါမြင်လေပြီ။နှောင်းစခွင့်မှာတိတ်ခါချသူငယ်အသင်တို့ဒီမြင်ရပေမည်။ဆိုတည်တံလွင်တိတ်ရည်ကြီးတဲ့ညတညပါပဲ
့ဝိညာဉ်မှာတိုးထိန်နေတဲ့သူ့အကြောင်းသားတစ်စုရဲ့ပတ်ဝန်းကျင်မှာတောက်ပါတဲ့အလင်းနှင်းတစ်ခုပေါ်ထွန်းခဲ့ပါတယ်။ကြောက်ရွံ့ခြင်းအရှင်မရှိကြနဲ့။ဒီလိုပေါင်းတို့သည်ဝမ်းမြောက်ဝမ်းသာစရာသတင်းစကားကိုငါသည်တင်းတို့အားကြားပြောရ၏။ဤယနေ့တွင်ပင်ဒါဝိညုံ၌သခင်ခရစ်တော်သည်ဟူသောကယ်တင်သောအရှင်သည်တင်းတို့အဖို့တို့ကခွားမြင်ခြင်းကိုခံတော်မူ၏။သူငယ်ကိုမွားစခွက်၌အဝတ်နဲ့ပတ်ရည်လျက်တိတ်လျက်ရှိနေကိုတွေ့ရလေသည်လို့ဆိုပြီးကောင်းငင်တမန်ဘုရားများကကောင်းငင်ဘွဲ့ဝဲဘုရားသခင်ဖုန်းကြီးတော်မူစေတည်းမြေကြီးပေါ်မှာငြိမ်သက်ခြင်းရှိစေတည်းလူတို့အားမေတ္တာကရုဏာရှိစေတည်းလို့ဘုရားသခင်ကိုချီးမွမ်းဝတ်ဆိုခဲ့ကြပါလေအရှိတီမမြင်ရသည့်ကျေကောင်းငင်ဝဲအထင်ရရလမ်းပြလို့ရှင်မာနင်းမာဘုပညာရှင်အိမ်တို့မင်းတို့သူငယ်တော်မြင်ရရဖို့ချီနူးအမြောက်ရွှေတော်တော်မူရန်မဲ့မာတော်ခါရွှေတို့စစ်တတ်တင်ပျော်ရွှင်သာပင်ချီနူးတရားဝင်ကြောက်လျက်ကိုဝဲသည်ပင်ကိုလမ်းပြနေသည်လားကောင်းငင်မှာထီထီမာမာကြယ်ကြီးတစ်လုံးပေါ်ထွန်းခဲ့ပါလေမာဘုပညာရှိကြီးများဟာဒီလမ်းပြကြယ်ကိုကြည့်ပြီးသူငယ်တော်ထံအရောက်လမ်းငယ်ရပါလေမာတင်ကမှာမေတော်မာရီနဲ့အတူသူငယ်တော်ကိုတွေ့တယ်ဆိုရင်ပဲပြောက်ဖို့လည်းကိုးဝေကြပါလေမိမိတို့မှာပါလာသမျှဗန္ဓာဥစ္စာတို့ကိုဖွင့်လျက်ဒောဗံမူဒံကြီးဟူသောနဂါမျိုးကို၎င်းရွှေကို၎င်းချက်ကလူလန်းခဲ့ကြပါလေ။ကဲကျွန်တော်တို့လူသားတွေရဲ့အဖြစ်တရားကိုကဲချွတ်မဲ့သခင်ယေရှုရဲ့ငွေဖွာခြင်းအထုပ်ပတ်တွေကိုရှုမြင်ခံစားနားတော်တာဆင်ရတဲ့ချစ်တော်ကြီးကိုမှမများလို့ဘုရားသခင်ဒီပင်တို့တော်တို့အစ်တတခံကောင်းကြီးမင်္ဂလာတောင်းလောင်းပါစေတော့။အိမ်တို့ဝင်တော်သူငယ်တော်တော်ချီနူးအမြောက်ရွှေတော်ဗံမှုရဲ့မျက်နှာကောင်းခါရွှေတို့ဆက်တတ်တင်ပျော်ရွှင်စွာပင်ချီလိုတရားဝင်ကြောက်လျက်ကိုယ်ပဲဒီပင်